မြစီမာတဗီယူစီနေကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။အခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတဲ့ဘက်ကိုဆက်ပြီးတော့တင်ဆက်ပေးချင်ပါတယ်။ဗြိတိန်နိုင်ငံအတွက်ခီးသွွာလာမှုဆိုင်ရာသတိပေးချက်ကိုအမြင့်ဆုံးအဖြစ်အမေရိကန်နိုင်ငံသားရေးဌာနကကောအမေရိကန်ကူးစက်ရောဂါကာကွယ်ထိန်းချုပ်ရေးဌာန CDC ကပါတနင်္လာနေ့မှာတိုးမြှင့်တက်မှတ်လိုက်ပါတယ်။COVID-19 ရောဂါကူးစက်ခံရသူတွေတိုးလာနေတဲ့ဗြိတိန်နိုင်ငံကိုခရီးမသွားကြဖို့အမေရိကန်နိုင်ငံသားရေးဌာနကပြည်သူတွေကိုတိုက်တွန်းလိုက်တာပါ။ဗြိတိန်ကိုခရီးသွားမယ်ဆိုရင်လည်းအရင်ဆုံးကာကွယ်ဆေးအပြည့်ထိုးထားဖို့လိုတယ်လို့လည်းဆိုပါတယ်။ Freedom Day ဆိုပြီးဗြိတိန်နိုင်ငံမှာကပ်ရောဂါဆိုင်ရာကန့်သတ်ချက်အလုံးကြီးပါရုတ်သိမ်းလိုက်တဲ့နေ့မှာပဲအမေရိကန်ရဲ့ခရီးသွားအကြံပေးချက်ထွက်ပေါ်လာတာဖြစ်ပါတယ်။ဗြိတိန်မှာနှာခေါင်းစည်းမဖြစ်မနေတတ်ဖို့မလိုတော့တယ်လို့လူစုလူဝေးမလို့ရကန့်သတ်ချက်တွေလည်းဖြည့်လျှော့ပေးထားတာပါပါတယ်။ဗြိတိန်နိုင်ငံမှာဆိုရင်ဇန်နဝါရီလကစပြီးနေ့စဉ်ပိုးကူးသူ 9,000 ကျော်လောက်ရှိနေပြီးကူးစက်မြန်ဒယ်တာပိုးကအဓိကကူးစက်နေတာဖြစ်ပါတယ်။ကနေဒါနိုင်ငံကတော့ဩဂုတ်လ9ရက်နေ့ကစပြီးအမေရိကန်နဲ့နယ်စပ်ကိုပြန်ဖွင့်မှာဖြစ်တယ်လို့82နာရီအတွင်းပိုးမရှိကြောင်းစစ်ဆေးထားတဲ့သူတွေကိုဝင်ဝင်ပြုမယ်လို့တင်းနယ်လာနေကကြေညာပါတယ်။စတေမာလာ9ရက်နေ့ကစပြီးကာကွယ်ဆေးအပြည့်ထိုးထားတဲ့တခြားတိုင်းပြည်ကလူတွေကိုလည်းဝင်ခွင့်ပေးမယ်လို့ကနေဒါတာဝန်ရှိသူတွေကပြောပါဗျ။2020မလကစပြီးအမေရိကန်နဲ့ကနေဒါနိုင်ငံသားမလို့အပ်ဘဲခီးသွားတာအလုံးတမ်းမြစ်ဖို့သဘောတူထားကြတာပါ။ဩစတြေးလျနိုင်ငံတောင်ပိုင်းမှာလည်းပိုးကူးသူအသစ်5ဦးတွေ့တာကြောင့်အင်္ဂါနေ့ကစပြီးတပတ်ကြာကန့်သတ်ချက်တွေပြန်ထုတ်ပြန်လိုက်ပါတယ်။Victoria နဲ့ New South Wales ပြည်နယ်တွေမှာလည်းဂျွန်လနှောင်းပိုင်းကလေးကကန့်သတ်ချက်တွေထုတ်ပြန်ထားတာဖြစ်ပါတယ်။ Coronavirus ကူးစက်မှုတွေရှိနေတဲ့ကြားထဲကပဲ Islam ဘာသာဝင်တွေအတွက်ဘာသာရေးအရာတံမိုးထားတဲ့ Eid ပွဲတော်ကိုကမ္ဘာတစ်ဝန်းက Muslim တွေကျင်းပကြပါတယ်။အလာရှင်မြတ်အပေါ်တမန်တော် Ibrahim ကကျိုးနွန်အနိနာခံကြောင်းပြသတဲ့အထိမ့်မှပြတဲ့ပွဲတော်ဖြစ်တာကြောင့်ပုံမှန်အားဖြင့်လူစုလူဝေးနဲ့ဝိပုစုတောင်းပွဲတွေပျော်ပွဲရွှင်ပွဲတွေကျင်းပလေးရှိပြီးမိတ်ဆွေတွေကိုကျွေးမွေးအပ်ခံတယ်လို့လိုအပ်နေသူတွေကိုလည်းအစားအသောက်တွေဟင်းချက်စရာအသားတွေဝေငှပေးလေးရှိပါတယ်။ဒါပေမဲ့လည်းပွဲတော်အခါသမယဟာကူးစက်မြန် Delta Variant ကူးစက်မှုတွေကြောင့်နိုင်ငံတော်တော်များများမှာလူမစုရပိတ်ပင်တာတွေခရီးသွားခွင့်ကန့်သတ်ချက်တွေတင်းတင်းကြပ်ကြပ်ထုတ်ထားတဲ့အချိန်နဲ့တိုက်ဆိုင်နေတာပါ။အစ်ပွဲတော်ဟာအစ္စလမ်ဘာသာဝင်တွေအတွက်ဆော်ဒီအာရေဗျနိုင်ငံမက္ကာကိုတွားကြတဲ့ဖျားဖူးကာလပြီးဆုံးသွားတဲ့အချိန်မှာအချိန်ငယ်ကျင်းပတဲ့ပွဲတော်လည်းဖြစ်ပါတယ်။ COVID-19 ကူးစက်မှုတွေကြောင့်ဆော်ဒီအာရေဗျနိုင်ငံဟတ်ဖျားဖူးခရီးစဉ်တွေပြီးခဲ့တဲ့နှစ်ကရောဒီနှစ်ပါထိခိုက်ခဲ့ပြီးဝိပုစုတောင်းသူတွေလည်းတိတိတသာနေပါခဲ့ပါတယ်။ပင်လယ်ဓားတိုက်ဖျက်ရေးအတွက်အာဖရိကကမ်းလွန်ပင်လယ်ပြင်မှာကင်းလယ်ခုံပေါင်းနေတဲ့တောင်ကိုရီးယားရေတပ်သင်္ဘောပေါ်မှာကိုရိုနာဗိုင်းရပ်စ်ပိုးအကြီးအကျယ်ကူးစက်ခဲ့တဲ့အပေါ်တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကတောင်မန်စကားပြောကြားခဲ့ပါတယ်။ချောင်ကြီးတပ်ဖွဲ့ဝင်တွေကိုရိုနာဗိုင်းရပ်စ်ကူးစက်ခံခဲ့ရတာကြောင့်စိုးရိမ်တောကရောက်နေကြတဲ့အတွေ့သက်ဆိုင်ရာမိသားစုတွေနဲ့ပြည်သူတွေကိုတောင်းပန်ပါတယ်လို့ကာကွယ်ရေးဝန်ကြီးစုဘူကဇွန်လ20ရက်နေ့မှာပြောဆိုသွားပါတယ်။ရေတပ်သင်္ဘောပေါ်ကလူပေါင်း80ရာခိုင်နှုန်းကျော်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရတာပါ။ကယောဂဆိုင်ရာကာကွယ်ထိန်းချုပ်ရေးဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးပြောင်းလဲပြင်ဆင်သွားမယ်လို့လည်းကာကွယ်ရေးဝန်ကြီးကရုတ်တံမိကွန်မှာပြောဆိုသွားခဲ့ပါတယ်။စီးရုံတင်ကုသခံမှုလိုအပ်နေတဲ့ယောဂပြင်းထန်သူတပ်ဖွဲ့ဝင်12ဦးရှိပြီးစာနှစ်တသား289ဦးကိုတော့ကုသရေးဌာနတွေမှာတိကျခွဲထားမယ်လို့ကျွမ်းမာရေးအရာရှိတစ်ယောက်ကပြောခဲ့ပါတယ်။တရုတ်နိုင်ငံမှာလည်းကူးစက်သူအရေးအတွက်တင်မြင့်တက်လာပါတယ်။အခုထုတ်ပြန်တဲ့တရုတ်နိုင်ငံလုံးကူးစက်သူအရေအတွက်ထဲမှာယူနန်ပြည်နယ်က41ယောက်နဲ့အများဆုံးဖြစ်ပါတယ်။ဒီအရေအတွက်ဟာဇန်နဝါရီလ30ရက်နေ့ကကူးစက်သူ62ယောက်အထိရှိပြီးကတည်းကဆိုရင်အများဆုံးဖြစ်တာပါ။ယူနန်ပြည်နယ်မှာဇူလိုင်လ4ရက်နေ့ကတည်းကကိုဗစ်ကူးစက်သူအရေအတွက်တိုးလာတာဖြစ်ပြီးတရုတ်နိုင်ငံလုံးမှာကိုဗစ်ကူးစက်သူအရေအတွက် 9,200 ကျော်ရှိထားပြီးသေဆုံးသူကတော့ 4,600 ကျော်ရှိပါတယ်ရှင်။VOA အစီအစဉ်တွေကို Radio ရုပ်ဝင်သံကြားလို့အပြင် Facebook စာမျက်နှာကနေလည်းနှာစင်ကြည့်ရှုထိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.bamis.news ဖြစ်ပါလေ။